မင်္ဂလာပါရှင် New Creation Center ရဲ့ဗုဒ္ဓဟူးနေ့ဝတ်ပြုကိုးကွယ်ခြင်းအစီအစဉ်ကနေပြီးတော့တဖန်ပြန်လဲကြိုဆိုလိုက်ပါတယ်ကျမတို့ stay home ကာလမှာအားလုံးပဲနေကောင်းကျန်းမာကြဖို့အတွက်ဆုတောင်းပါတယ်ကျမတို့တပတ်ပြီးတပတ်ပေါ့နော်ကျမတို့ဖျားသခင်ပို့ဆောင်ပေးနေတယ်ဒီနေ့ထိဖျားသခင်ကသစ္စာရှိစွာကျမတို့ကိုကောင်းကြီးပေးပို့ဆောင်နေတာဖြစ်တယ်ကျမ်းမာခြင်းနဲ့ပို့ဆောင်ပေးနေတာဖြစ်တယ်ဖျားရှင်နာမဘုန်းကြီးပါစေဒီနေ့နှုတ်ကပတ်တော်ကိုဝေငှခွင့်အသုံးတော်ခံခွင့်ရတဲ့အတွက်ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့ live streaming season လေးကိုပေါ့နော်နားဆင်ခွန်အားယူကြတဲ့သူအားလုံးရဲ့အသက်တာထဲမှာလည်းဒီနေ့ဘုရားသခင်ကနှုတ်ကပတ်တော်အဖြစ်စကားပြောပါစေဒီနေ့ကျွန်မယူဆောင်လာတဲ့နှုတ်ကပတ်တော်ကတော့ယုံကြည်ခြင်းမှနာခံခြင်းတို့လို့ကျွန်မခေါင်းစဉ်ပေးထားပါတယ်ဒီခေါင်းစဉ်လေးနဲ့ပတ်သက်ပြီးတော့ကျွန်မဒီနှုတ်ကပတ်တော်ထဲမှာပါတယ်အကြောင်းအရာ၄ခုလေးအဖြစ်short message လေးပေါ့နော်တူတူလေးနဲ့ကျွန်မဝင်ငှသွားမှာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူတွေရဲ့အသက်တာထဲမှာပေါ့နော်ကျွန်တော်တို့တွေကဖခင်သခင်ကိုယေရှုခရစ်တော်မိမိကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးတဲ့နောက်မှာကျွန်တော်တို့အသက်တာထဲမှာယုံကြည်ခြင်းပေါ့နော်ယုံကြည်ခြင်းဆိုတဲ့အရာကအလုံးလုံးလာတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကဖခင်သခင်ကိုယုံကြည်တယ်ဖခင်သခင်ရဲ့နမိတ်လက္ခဏာတွေကျွန်တော်တို့မြင်တွေ့ရတယ်ဖခင်သခင်ရဲ့ကောင်းမြတ်ခြင်းကျွန်တော်တို့ခံစားရတယ်ဖခင်သခင်ကကျွန်တော်တို့ကိုသူ့ကိုယုံကြည်ပြီးတော့ကောင်းကြီးမင်္ဂလာခံစားပြီးတော့တကယ်ကိုကောင်းစားတဲ့အသက်တာနဲ့အသက်ရှင်စေလိုတဲ့ဖခင်ဖြစ်တယ်ဒါပေမဲ့ထပ်ပြီးတော့ကျွန်တော်တို့ကိုတာ၍ရင့်ကျက်သောအသက်တာတည်းဟူသောနာခံတဲ့အသက်တာစီကိုချီတက်ဖို့အတွက်ဘုရားသခင်ကအလိုရှိတဲ့ဖခင်ဖြစ်ပါတယ်ဒီနေ့နှုတ်ကပတ်တော်ထဲမှာပါတဲ့အကြောင်းအရာလေး၄ခုပေါ့နော်ကျွန်မခွန်အားပေးခြင်းနဲ့ပထမအကြောင်းအရာလေးကတော့ရှင်မသက်အခန်းကြီး9အငယ်20ခွန်ကနေ30ထိပါတဲ့အကြောင်းအရာဖြစ်တယ်အဲ့ဒီအထဲမှာဘယ်သူအကြောင်းပါလဲဆိုရင်မျက်မမြင်တဲ့ယောက်အကြောင်းပါတယ်ပေါ့နော်အဲ့ဒီနှစ်ယောက်ကယေရှုခရစ်တော်လာတဲ့အခါမှာတဲ့အဲ့ဒီမျက်စိကန်းတဲ့လူနှစ်ယောက်ကတဲ့နောက်တော်သို့လိုက်၍ဒါဝိဒ်၏သားတော်ကျွန်တော်တို့ကိုတနာတော်မူပါဟုဟစ်ကြော်ကြတယ်တဲ့ပြီးတော့အိမ်ထဲကိုဝင်တဲ့အခါမျက်စိကန်းတော်သူတို့ဒီအထံတော်တို့ချင်းကပ်တယ်ကိုရောကလည်းဤမှုကိုငါတတ်နိုင်သည်ကိုယုံသလောဟုမေးလင်ယုံပါ၏သခင်ဟုရှောက်ကြ၏တဲ့ဒီညမှာကြည့်တဲ့အခါဒီလူနှစ်ယောက်ကပေါ့နော်ဒီမျက်မမြင်နှစ်ယောက်ကသူတို့နှစ်ယောက်ကယေရှုခရစ်တော်ကိုသူတို့ကိုအနာငြိမ်းစေနိုင်တဲ့ဖခင်ဖြစ်တယ်ဆိုတော့သူတို့ယုံကြည်တယ်အဲ့ဒါတည်းမကပဲသူတို့ယုံကြည်ခြင်းဘယ်လောက်ထိကြီးတယ်လဲဆိုရင်ဒါဝိဒ်၏သားတော်လို့ခေါ်တာကိုကြည့်ခြင်းအပြင်သူတို့နှစ်ယောက်ဟာယေရှုခရစ်တော်ဟာမေရှိယဖြစ်တယ်လို့ဝန်ခံနေခြင်းဖြစ်တယ်မေရှိယတကယ်ကိုသူတို့စောင့်မျှော်နေတဲ့မေရှိယဖြစ်တော်မှာလက်ခံလောက်အောင်သူတို့ရဲ့ယုံကြည်ခြင်းကြီးမားတာဖြစ်တယ်ဘောနော်ပြောချင်တာကအဲ့တော့သူတို့နှစ်ယောက်ကယေရှုရဲ့အထံတော်ကိုချင်းကပ်ပြီးတော့တဲ့ယေရှုတတ်နိုင်တယ်ဆိုတော့ယုံတယ်လို့သူတို့ပြန်ဖြေတယ်ပေါ့နော်ပြန်ဖြေတဲ့အခါမှာသူတို့မျက်စိကိုတို့တော်မူတယ်ယုံကြည်ခြင်းရှိသည့်အတိုင်းသင်တို့၌ဖြစ်စေဟုမိန့်တော်မူတယ်တဲ့သူတို့ဒီမျက်စိပွင့်လင်းလေ၏ဖျားရှင်နာမဘုန်းကြီးပါစေအဲ့တော့ဒီလူနှစ်ယောက်ကယုံကြည်ခြင်းရှိတယ်ဆိုတာကိုသခင်ခရစ်တော်ကိုယ်တိုင်ကလည်းအတိမတ်ပြုတာဖြစ်တယ်သင်တို့ရဲ့ယုံကြည်ခြင်းအပြင်သင်တို့မျက်စိမြင်ပြီလို့ပြောတယ်ပေါ့နော်ဒါဟာတကယ်ကိုမင်္ဂလာရှိတဲ့အရာဖြစ်တယ်ဒီနေ့ကျမတို့ယုံကြည်သူရဲ့အသက်တာထဲမှာလေတကယ်လို့ကျမတို့ရဲ့ဝိညာဉ်သဘောနဲ့ကြည့်ရင်ဝိညာဉ်ဘက်ကနေကြည့်ရင်ပေါ့နော် spiritually ဘက်ကနေကြည့်ရင်ကျမတို့ရဲ့မောင်မိုက်ဖုံးလွှမ်းနေတဲ့ဘဝအသက်တာကိုသခင်ကကျမတို့ကိုအလင်းတွေကိုခေါ်ဆောင်လာတာတကယ်ကိုဝိညာဉ်အလင်းကိုပေးခဲ့တဲ့ဖခင်ဖြစ်တယ်ဒါကိုမင်္ဂလာရှိတဲ့အရာဖြစ်တယ်ပေါ့နော်ဒါပေမဲ့ဆက်ကြည့်တဲ့အခါမှာဘာကိုတွေ့ရတယ်လဲဆိုရင်ပေါ့နော်သူတို့ဒီမျက်စိပွင့်လင်းလေဤနောက်မှာယေရှုကလည်းအဘယ်သူမျှမသိစေခြင်းကသတိပြုကြလောဟုမြစ်တားတော်မူ၏တဲ့ဒီမြန်မာကျမ်းစာမှာတော့ရိုးရိုးမြစ်တားတော်မူ၏လို့ပဲပါတယ်ပေါ့နော်သူက English Bible မှာဆိုရင်ပြင်းပြင်းထန်ထန်တင်းတင်းကြပ်ကြပ်ပေါ့နော်မြစ်တားတာဖြစ်တယ်ဘယ်သူမှမပြောနဲ့နော်ဆိုတော့ရိုးရိုးမဟုတ်ဘဲနဲ့တင်းတင်းကြပ်ကြပ်သားမြစ်လိုက်တယ်လို့ရေးထားပါတယ်ဒါပေမဲ့အငယ်31မှာဝမ်းနည်းစရာကောင်းတာကသို့တော်လဲထိုသူတို့သည်တွား၍သတင်းတော်ကိုတပီလုံး၌နှံ့ပြားကြော်စိုးလေ၏ဒါပေမဲ့တဲ့အဲ့ဒီနေယောက်ကတဲ့ယုံကြည်ခြင်းရှိတယ်သူတို့ရဲ့ယုံကြည်ခြင်းအဖြစ်သူတို့ဟာနမိတ်လက္ခဏာကိုမြင်တွေ့ခဲ့ရတယ်သူတို့ကန်းနေတဲ့မျက်စိတွေမြင်တွေ့ခွင့်ရတယ်တကယ်တော့သူတို့အဲ့ဒီလိုမျက်စိပြန်မြင်တဲ့ဟာသူတို့ရှောက်ပြောတာတကယ်တော့သူတို့ဘက်ကနေကြည့်ရင်သူတို့ကမှန်တာဖြစ်တယ်သူတို့ကလည်းအရင်ဝမ်းတာလုံးလို့သူတို့ဘဝသက်တာထဲမှာတကယ်ကိုဘာမှမမြင်ဘဲနဲ့မောင်မိုက်ထဲမှာကျင်လည်ခဲ့ရတဲ့ဘဝကနေပြီးတော့အလင်းကိုရသွားတဲ့အခါသူတို့ကအယံပျော်ပြီးတော့နှံ့ပြားကြော်စောစေတယ်တဲ့အဲ့ဒီအကြောင်းကိုဒါပေမဲ့တခုရှိတာသခင်ကသူတို့ကိုမပြောနဲ့လို့မြစ်တာထားတာဖြစ်တယ်အဲ့တော့ဒီလူနှစ်ယောက်ရဲ့အသက်တာထဲမှာကြည့်တဲ့အခါယုံကြည်ခြင်းရှိပေမဲ့သူတို့အသက်တာထဲမှာနာခံခြင်းမှာပျက်ကွက်တယ်ဆိုတာကိုမြင်တွေ့ရတယ်နှုတ်ကပတ်တော်အပြင်
ယုံကြည်သူရဲ့အသက်တာကိုဖျားသခင်စကားပြောပါစေဒီနေ့ကျမတို့အသက်တာထဲမှာယုံကြည်ခြင်းရှိတာကောင်းတယ်ယုံကြည်ခြင်းအားကြီးတာကောင်းတယ်ယုံကြည်ခြင်းအပြင်ကျမတို့အရာခတ်သိမ်းကြီးမားတဲ့အရာတွေကိုနမိတ်လက္ခဏာတွေကိုယနေ့မြင်တွေ့ခံစားပြီးတော့ကြုံစုံရတာကောင်းတယ်ဒါပေမဲ့ကျမတို့အသက်တာထဲမှာနာခံခြင်းကလည်းအရင်အရေးကြီးတာဖြစ်တယ်ဒီနေ့သခင်ကအဲ့ဒီနာခံတော်သူတွေအပြင်အလုပ်လုပ်ခြင်းနဲ့ဖခင်ဖြစ်ပါတယ်အဲ့တော့ဂျားဖြတ်အနေနဲ့ပြောရမယ်ဆိုရင်ဒီနေရာမှာသခင်ကဘာဖြစ်လို့များအဲ့ဒီလိုနမိတ်လက္ခဏာဖြစ်သွားတဲ့အရာကိုမပြောခိုင်းတာလဲလို့ကျွန်မအဲ့လိုစိတ်ထဲကနေပေါ့နော်မေးမိတယ်ဒါပေမဲ့ပြန်ပြီးတော့သေချာလေးဆင်ခြင်ပြီးတော့သူလေ့လာကြည့်တဲ့အခါမှာဒီနေ့သခင်ရဲ့သဘောထားကတော့အရင်ရှင်းလင်းတာဖြစ်တယ်သူကဒီလောကကိုအနာငိမ့်เสียတယောက်ဖြစ်ရောက်လာတာမဟုတ်ဘူးအနာငိမ့်ခြင်းဆိုတော့ကသူကလူတွေကိုကြည့်တဲ့အခါမှာတနာလို့ချစ်လို့လွတ်မြောက်စေခဲ့တာပဲဖြစ်တယ်တကယ်သူရဲ့အဓိကရည်ရွယ်ချက်ကနိုင်ငံတော်တည်ထောင်ဖို့ဖြစ်တယ်လောကကိုကြွဆင်းလာပြီးတော့သူကအမှုပြီးပြီဆိုတဲ့ကားတိုင်းမှာသူပေးဆက်ဖို့အတွက်ဆင်းကြွလာတဲ့သူဖြစ်တယ်အဲ့ဒါကြောင့်မလို့သူကသူရဲ့ဒီနမိတ်လက္ခဏာတနည်းအားဖြင့်ပြောရရင်ခုနပြောသလိုသူနာမည်ကြီးသွားမဲ့ကိစ္စမျိုးပေါ့နော်တကယ်ကိုအဲ့လိုကြော်စောသွားမဲ့ကိစ္စမျိုးကိုသူကလွဲမားတဲ့နီးပေါ့နော်ဘုရားသခင်ရဲ့အလိုတော်ကသူ့ကိုနိုင်ငံတော်တည်ထောင်ဖို့ကားတိုင်းတက်ဖို့ဖြစ်တယ်ဒါပေမဲ့အဲ့ဒါနဲ့ဆန့်ကျင်စွာသူအောင်မြင်လာမယ့်အရာကိုသူကမလိုချင်ဘူးဆိုတာကိုဒီညမှာတွေ့ရတယ်ပေါ့နော်ပြီးတော့နောက်တစ်ခုကဘာလဲဆိုရင်နောက်တနေရာပေါ့နော်ဒါကဘုရားသခင်ရဲ့စကားကိုနာခံဖို့ပြက်ကွက်တဲ့လူနှစ်ယောက်ရဲ့အကြောင်းဖြစ်တယ်ပေါ့နော်အဲ့တော့နောက်ထပ်ကြည့်အောင်နောက်ထပ်လူနုတူအကြောင်းကိုကြည့်အောင်ဒီလူနုတူဆိုရင်ပို့ဆိုးတယ်ပေါ့နော်မာကုအခန်းကြီး1အငယ်40ကနေ45ထိပါတဲ့အကြောင်းအရာဖြစ်တယ်ပေါ့နော်အဲ့ဒီຢာလေးကိုကျွန်မခဏတွေ့ကြည့်ချင်တယ်အဲ့ဒီမှာနူနာဆွဲတဲ့လူတယောက်ကတဲ့အထံတော်ကိုလာပြီးတော့ဒူးထောက်တယ်တဲ့သူကဘုရားသခင်ရှေ့မှာအယနာခံတဲ့သူဖြစ်တယ်ပြီးတော့ကိုရောအလိုတော်ရှိရင်ကျွန်တော်ကိုတန့်ရှင်းစေနိုင်တယ်လို့တောင်းပန်တယ်တဲ့သူကတိတ်နှိမ့်ချတဲ့သူဖြစ်တယ်ပေါ့နော်ဘုရားသခင်အလိုရှိရင်တန့်ရှင်းစေနိုင်တယ်လို့သူပြောတယ်ယေရှုကတဲ့တနာတော်စိတ်ရှိသဖြင့်လေကြည်စမ်းသခင်ကအလိုပဲနော်တနာတဲ့စိတ်နဲ့သူ့ကိုတန့်ရှင်းစေအခါမှာသူတန့်ရှင်းခြင်းတို့ရောက်သွားတယ်နော်ရောက်သွားတဲ့ခါမှာအဲ့ဒီလူကိုလည်းယေရှုကခုနတယောက်ကိုပြောသလိုပဲယေရှုကလည်းသင်တတိပြုတတိထားတဲ့ပြောချင်တာကလေးလေးနက်နက်မာတာဖြစ်တယ်အဘယ်သူအစကားတစ်ခုမှမပြောနဲ့တဲ့ပြီးတော့တဲ့သူ့ကိုယစ်ပရောဟိတ်စီသွားခိုင်းတယ်ပြီးတော့တန်ရှင်းချင်းတို့ရောက်တဲ့မောရှေစင်မှာကြားတဲ့ပူဇော်သက်ကောင်ဆက်တာဖို့အတွက်မြစ်သားပြီးတော့ချက်ချင်းလွတ်လိုက်တယ်တဲ့ထိုသူဒီထွက်သွားရဲ့စကားများသောအဖြစ်ထိုအကြောင်းကိုအနှံ့အပြားကြော်စောစေ၏အဲ့တော့အဲ့ဒီအကျိုးဆက်ကပါလေသူသခင်ရဲ့စကားကိုနာမခံတဲ့အတွက်तू ကတော့ဝမ်းသာအားရပြောလိုက်တယ်မှန်တယ်ဒါပေမဲ့သခင်ကမပြောနဲ့ဆိုတော့မြစ်တာထားတာဖြစ်တယ်အဲ့ဒီအကျိုးဆက်ကပါလေဆိုရင်ထို့ကြောင့်လေကိုတော်ဒီနောက်တစ်ဖန်မြို့ထဲသို့ထင်ရှားစွာမဝင်ရပဲမြို့ပြင်တောအရ၌သာနေတော်မူ၍အရရတုမှအထံသို့ရောက်လာကြ၏ဒီတယောက်ဆိုရင်ဘယ်လောက်ဆိုးလဲဆိုသူ့ရဲ့နာမခံခြင်းကလေသခင်ယေရှုကိုယွာပြင်ရောက်သွားစေတယ်ပေါ့နော်သခင်ယေရှုကမြို့ထဲဝင်ပြီးမှလွတ်လွတ်လပ်လပ်သူပြုเสียရှိတဲ့အမှုတွေကိုပြုဖို့အတွက်အဟံတာဖြစ်သွားစေတာဖြစ်တယ်ဒါကလည်းတကယ်ကိုဆင်ခြင်ဖို့ကောင်းတဲ့အရာဖြစ်တယ်ဒီနေ့ကျမတို့ရဲ့မနာခံခြင်းကပေါ့နော်ကျမတို့ရဲ့နာခံမှုပြက်ကွက်ခြင်းကဒီနေ့သခင်လုံမဲ့အလုပ်ပေါ့နော်ဘုရားသခင်လုံမဲ့အလုပ်တွေကိုစီးတားတာမျိုးဖြစ်သွားတတ်တယ်တခါတလေကျမတို့ရဲ့ဇာတိစိတ်ကတိတ်အားကြီးလာတဲ့ခါမှာကိုလှုပ်ဖို့ပဲစဉ်းစားတယ်ပေါ့နော်ကိုရဲ့လှုပ်ဆောင်ခြင်းကိုရဲ့ပါဝင်ခြင်းကတခါလေကြာရင်သခင်ရဲ့အလုပ်ပေါ့နော်ဘုရားရဲ့အလုပ်ကိုအဟံတာဖြစ်သွားစေတတ်တယ်ဆိုတော့လေကျမတို့သတိထားဖို့ဖြစ်တယ်ပေါ့နော်လှုပ်ဖို့ပဲမဟုတ်ဘဲနဲ့တခါလေကြာရင်ဘုရားသခင်ကျမတို့ကိုမလုံနဲ့မပြောနဲ့မသွားနဲ့လို့ပြောတဲ့အချိန်လည်းရှိပါတယ်အဲ့ဒါကြီးလည်းကျမတို့ဘုရားသခင်ရဲ့အတန်ကိုကြားပြီးတော့နာခံတတ်ဖို့လိုတာဖြစ်တယ်အဲ့တော့နောက်တနေရာကကျတော့ရှင်လုကာအခန်းကြီး8အငယ်26ကနေ30ထိပါတဲ့အကြောင်းအရာဖြစ်တယ်အားလုံးလည်းယဉ်နှီးပြီးသားအကြောင်းအရာဖြစ်တယ်ပေါ့နော်သူကတော့လေကောင်နှက်ဆိုးဆွဲတဲ့သူဖြစ်တယ်သူကနှက်ဆိုးဆွဲတဲ့ဘဝတကယ်ကိုစုပ်ပြတ်တက်ပြီးတော့မြို့ဒီတင်းချိုင်းတစပြင်မှာနေရတယ်ပေါ့နော်ပြီးတော့တကယ်ကိုသူ့ကိုယ်သူဒဏ်ရာရအောင်လဲသူအမျိုးမျိုးလုပ်တယ်သူ့ကိုယ်သူထိခိုက်ဒဏ်ရာရအောင်လဲလုပ်တယ်တကယ်ကိုစိုးဝါးတဲ့သူပေါ့နော်အဲ့ဒီလူကသခင်ခရစ်တော်အဖင်ဒီလေကောင်နဲ့ဆိုထွက်သွားပြီးတော့လွတ်မြောက်သွားတဲ့အခါလူတွေကအံ့ဩပြီးတော့ချီးမွမ်းကြတယ်တကယ်ကိုနမိတ်လက္ခဏာကြီးစွာမြင်ရတယ်ပေါ့နော်အဲ့ဒီလူကအဲ့နတ်ဆိုးဆွဲပြီးတော့နတ်ဆိုးထွက်သွားတဲ့လူလွတ်မြောက်သွားတဲ့လူကသခင်နောက်ကိုလိုက်မယ်လို့ပြောတဲ့အခါသခင်ကသူ့နောက်ကိုလိုက်ဖို့အတွက်ခွင့်မပြုခဲ့ဘူးမင်းပြန်သွားပါမိသားစုစီပြန်သွားပြီးတော့ဘုရားသခင်ကောင်းမြတ်ခြင်းကိုသက်သေခံပါလို့ပြောတဲ့အခါအဲ့ဒီလူကနာခံပြီးတော့လှုပ်ဆောင်သွားတာဖြစ်တယ်ပြီးတော့ဘုရားသခင်ရဲ့ဘုန်းကိုထင်ရှားစေခဲ့တာဖြစ်တယ်အဲ့ဒီလိုလူကဲ့သို့ပေါ့နော်ဒီနေ့သခင်ရဲ့စကားကိုနာခံဖို့အတွက်ကျွန်မခွန်အားပေးခြင်းတယ်ဒီညမှာလည်းသခင်ခရစ်တော်ရဲ့သဘောထားကိုကျွန်မအယံကိုလေးစားတယ်ပေါ့နော်
အဲ့ဒီနေရာမှာသူ့ကိုလူတွေကအရန်ချီးမြှောက်နေတာဖြစ်တယ်အော်နေတာဖြစ်တယ်လူတွေအများကြီးသူ့ကိုအော်ချီးမြှောက်ပြီးမှဒီလူကလည်းသူ့ကိုစီးကပ်ဖို့ပြောလာတဲ့အခါမှာသူကညင်းတာဖြစ်တယ်ဒီနေ့ကျမတို့လူအနေနဲ့ပြောမယ်ဆိုရင်ကိုကြောင့်မလို့ကိုကဆူတောင်းပေးလိုက်လို့နှက်ဆိုးထွက်သွားတယ်ကျမ်းမာသွားတယ်ကောင်းစားသွားတယ်အဲ့ဒီခါဒီလူကိုစီးကပ်လာတဲ့အခါကျမတို့ကဗာလဲဝမ်းတာအားရ welcome လုပ်မှာပဲဒါပေမဲ့သခင်ကခုနပြောသလိုပဲသူ့ရဲ့ရည်ရွယ်ချက်ကသူလောကမှာသူအဲ့လိုစီးကပ်ခံရဖို့မဟုတ်ဘူးသူလုပ်ရမယ့်အလုပ်မပြီးစီးသေးတဲ့အတွက်သူကဒီဟာကိုညင်းပယ်တယ်ဆိုတော့လည်းတွေ့ရတယ်ပေါ့နော်ပြောချင်တာကနမိတ်လက္ခဏာပြစားပြီးတော့နောက်လိုက်တွေစုတဲ့ပုံစံမျိုးလုံးဝမဟုတ်ဘူးပေါ့နော်ဒီဟာကိုတွေ့တဲ့အခါသခင်ရဲ့သဘောထားကိုကျွန်မတကယ်ကိုနည်းနည်းလေ့လာပြီးတော့ခံယူပြီးတော့ကျွန်မခွန်အားယူမိတာဖြစ်တယ်အဲ့တော့နောက်ဆုံးတယောက်တစ်ခုကြောင့်ပြောချင်တာကရှင်လုကာအခန်းကြီး8ထဲမှာပဲအငယ်56ပါတယ်ပေါ့နော်သူတို့သမီးဆုံးသွားလို့တေဆုံးသွားပြီးတဲ့နောက်သခင်ကပြန်ပြီးထမြောက်စေခဲ့တယ်ဖြစ်တယ်အဲ့ခါအဲ့ဒီမိဘတွေကိုလည်းသခင်ကခုနမြစ်တားတယ်လို့ပဲပေါ့နော်ဒီကိစ္စကိုဘယ်သူမှမပြောဘူးမြစ်တားတာဖြစ်တယ်အဲ့တော့ကြည့်တဲ့အခါမှာလည်းသခင်ရဲ့သဘောထားကတကယ်ကိုရှင်းလင်းတာဖြစ်တယ်သူဟာနမိတ်လက္ခဏာပြစားဖို့အတွက်လောကကိုရောက်လာတဲ့သူမဟုတ်ဘူးသူကဘုရားသခင်နိုင်ငံတော်ကိုတည်ထောင်ဖို့အတွက်ဆင်းကြွလာတော်သူဖြစ်တယ်တကယ်လို့များဒီဟာကဒီလိုတေးတဲ့သူတော်ပြန်ရှင်လာတယ်ဆိုတော့ကိုအရန်ကြော်စောသွားမယ်ဆိုရင်အဲ့ဒီခေတ်ကာလမှာခုနပြောသလိုပဲဂျူးလူမျိုးတွေစောင့်မျှော်နေတဲ့မေရှိယဆိုတာကသူတို့ကိုဒီရောမအင်ပါယာရဲ့လက်ထဲကနေမှသူတို့ကိုကယ်နှုတ်ပြီးတော့ရှင်ဘုရင်တပါးလိုမျိုးသူတို့ကိုပေါ့နော်ဒီနိုင်ငံတော်သူတို့မြင်ရတဲ့နိုင်ငံတော်ပေါ့နော်ပြောရမယ်ဆိုရင်မြင်ရတဲ့လောကနိုင်ငံတည်ထောင်ပြီးတော့သူတို့ကိုအုပ်ချုပ်ပြီးတော့သူတို့ကိုဒီခက်ခဲဆင်းရဲနှိပ်စက်ခံရတဲ့ဘဝကနေလွတ်မြောက်စေဖို့အတွက်အဲ့ဒီလိုမေရှိယမျိုးသူတို့မျှော်လင့်နေတဲ့အချိန်ဖြစ်တယ်ခမ်းနားတဲ့မေရှိယကိုမျှော်လင့်နေတဲ့အချိန်ဖြစ်တယ်ဒါပေမဲ့သခင်ကတော့တကယ်ဝိညာဉ်လောကပေါ့နော်ဘုရားသခင်နိုင်ငံတည်ထောင်ဖို့စင်ကြွလာတဲ့သူဖြစ်တဲ့အတွက်သူကသူ့ရဲ့နမိတ်လက္ခဏာကြီးမားတဲ့နမိတ်လက္ခဏာတွေကိုသူကမပြောဖို့မကြော်စောစေဖို့အတွက်သူကမေတ္တာခဲ့တာဖြစ်တယ်ဒီຢာတွေကိုကြည်ချင်အပြင်ဒီနေ့ကျမတို့အသက်တာထဲမှာလည်းဆင်ခြင်ဖို့ခွန်အားပေးခြင်းပါတယ်ဒီနေ့ကျမတို့တွေဟာယုံကြည်ခြင်းရှိသောသူတွေဖြစ်တယ်ဘုရားသခင်ရဲ့စကားကိုကြားသောသူတွေဖြစ်တယ်ဘုရားသခင်ရဲ့နမိတ်လက္ခဏာကိုမြင်ရသောသူတွေဖြစ်တယ်အခုခေတ်ဆိုရင်ပို့ပြီးတော့လွယ်တယ်ပေါ့နော်နှုတ်ကပတ်တော်ကြားဖို့အတွက်တနေရာကိုကျမတို့စူးစမ်းပြီးတော့သွားစရာမလိုတော့ဘူးကျမတို့ဖုန်းတွေရှိတယ်ကျမတို့ဒီလိုနီးပညာတွေတိုးတက်လာတဲ့ခေတ်မှာကျမတို့လက်တစ်ချက်တိုးလိုက်ရုံနဲ့နှုတ်ကပတ်တော်ကျမတို့ကြားနိုင်တဲ့အချိန်ဖြစ်တယ်ပေါ့နော်အဲ့တော့ကျမတို့အများကြီးကြားပြီးကျမတို့အထက်မှာအများကြီးထည့်ထားပြီးဘုရားသခင်ကောင်းမြတ်ခြင်းသက်သေတွေကိုလည်းကျမတို့အဲ့နှုတ်ကပတ်တော်တွေအပြင်အများကြီးခံစားရပြီးပြီဒါပေမဲ့မိတ်ဆွေဘုရားသခင်တင့်ကိုဘာပြန်လှုပ်ခိုင်းနေသလဲတင်ကြားပြီးတဲ့နောက်မှာဘုရားသခင်ပြောနေတဲ့စကားတွေကိုသင်နာခံမှုရှိနေရဲ့လားခုနမျက်စိကန်းတဲ့လူနှစ်ယောက်လိုလူနူတစ်ယောက်လိုသခင်ကိုရွာပြင်ရောက်စေတဲ့သူသခင်ရဲ့အလုပ်ကိုသင်ရဲ့စိတ်အားကြီးခြင်းတွေကချင်းတွေကစီးတားတာမျိုးများဖြစ်နေသလားဒီနေ့လေကောင်နှက်ဆိုးဆွဲခြင်းကနေလွတ်မြောက်သွားတဲ့သူလို့သခင်ကသူ့ရဲ့မိသားစုစီပြန်ပြီးတော့သူဖျားကောင်းမြတ်ကြောင်းကိုပြောခိုင်းတဲ့အခါမှာနာခံပြီးလှုပ်ဆောင်တော်သူဖြစ်ကြရအောင်ဒီနေ့သူ့သမီးပြန်ပြီးတော့တရားကနေရှင်လာအောင်သခင်ရဲ့လှုပ်ဆောင်ပေးခြင်းကိုမြင်တွေ့ရတဲ့မိဘတွေကဲ့သို့ဒီနေ့နာခံခြင်းနဲ့သခင်ရဲ့အလိုတော်ကိုဆောင်တော်သူတွေဖြစ်ကြရအောင်လို့နှုတ်ကပတ်တော်တူတူလေးအဖြစ်ခွန်အားပေးခြင်းဖြစ်ပါတယ်။ရောက်စီတိုင်းကိုဖျားရှင်ကောင်းကြီးပေးပါစေ။